ကျွန်တော်ဒီဗီဒီယိုမှာကိုအနောက်ဆုံးအပိုင်းနေဖြစ်ကျွန်တော်တို့ internet ရဲ့ travel shooting တွေကိုကျွန်တော်ပြောပြပေးသွားမှာပါကျွန်တော် travel shooting ကြတော့ internet ပြဿနာတစ်ခုခုဖြစ်ခဲ့လို့ရှိရင်အဲ့ဒီတွေကိုဘယ်လိုမျိုးကြီးပြီးတော့ဘယ်လိုမျိုးသိနိုင်လဲဆိုတာကိုကျွန်တော်စစ်ပြပေးမှာပါဥပမာအဖြစ်ကျွန်တော် internet စီးလားမရှိလားကျွန်တော် internet လိုက်ကောင်းလားမကောင်းလားစသဖြင့်အဲ့ဒီတွေကိုဘယ်လိုကြည့်လဲဆိုတာကိုကျွန်တော်စစ်ပြပေးမှာပါအဲ့ဒီဆိုတော့ကျွန်တော်နဲ့တူလိုက်ပြီးတော့လေ့လာကြည့်ပါပထမဆုံးနေဖြစ်ကျွန်တော်အဲ့ဒီအကိုကျွန်တော် commit protocol တို့ပြီးတော့လုပ်မဲ့တွေ့ကြောင့်ကျွန်တော် commit protocol ဖွင့်ဖို့လိုပါတယ် commit protocol ဘယ်လိုဖွင့်မလဲဆိုတော့ကျွန်တော်ဒီ computer မှာ search နေရာမှာကိုCMD ဆိုတော့ရေးထားလိုက်ပါ CMD လို့ရေးထားလို့ရှိရင်ကျွန်တော်ဒီအမဲရောင် square လေးနဲ့တွေ့ရလိမ့်မယ်အဲ့ဒီကကျွန်တော် commit prot ပါအဲ့ဒီအကို double click လုပ်လိုက်ပါ double click လုပ်လို့ရှိရင်ဖြစ်ကျွန်တော်ပထမဆုံးဖြစ်ကျွန်တော် internet ရဲ့ information တွေကိုကျွန်တော်ဘယ်လို check ကြည့်မဲဆိုတာကိုကြည့်အောင်ကျွန်တော် internet ရဲ့ information တွေပေါ့နော်ကျွန်တော် internet ချိတ်ဆက်လုပ်ထားတဲ့ဟာကို IP address တွေ default gateway တွေ subnet mask တွေ DNS server တွေကိုကျွန်တော်ဘယ်လိုချက်ကြည့်မလဲဆိုတာကိုကြည့်လို့ရပါတယ်အဲ့ဒီမှာကိုကြည့်မယ်ဆိုရင်ဖြစ်ကျွန်တော်ဒီမှာကိုဘာနေထည့်မလဲဆိုတော့ IP config ဆိုတာကိုရေးထားပါ IP config လို့ရေးထားလိုက်လို့ရှိရင် enter ဆိုတာကိုလုပ်လိုက်ပါ enter ဆိုတာလုပ်လိုက်တာနဲ့ကျွန်တော်ဒီနေရာမှာကိုဘာတွေတွေ့ရမလဲဆိုတော့ကျွန်တော် internet မှာကိုချိတ်ဆက်လုပ်ထားလို့ရှိရင်ကျွန်တော်မှာကျွန်တော် wifi နဲ့လုပ်ထားတဲ့ကြောင့် wifi ဆိုတဲ့နေရာမှာကိုကျွန်တော်အပြည့်စုံတွေ့ရလိမ့်မယ်ဒီကျိုးနဲ့လုပ်ထားလို့ရှိရင်ဖြစ် ethernet cable ဆိုတဲ့နေရာမှာကိုကြည့်လို့ရတယ်ကျွန်တော်မှာကျွန်တော် wifi lane adapter ပေါ့နော် wifi နဲ့လုပ်ထားတဲ့အတွက်ကြောင့်ပါပြီးတော့ကျွန်တော်ဒီမှာ information တွေကျွန်တော်ကြည့်လို့ရတယ် DNS surface ကျွန်တော် home ပါပြီးတော့ဒီ local ဒီ IPv6 address ကျွန်တော်ဒီကနန်းတွေပေါ့နော်ကျွန်တော်ရဲ့ဗီဒီယိုတွေမှာဆက်ပြထားတဲ့အတိုင်း IPv4 နဲ့ IPv6 address တွေပါဒီကကျွန်တော် IPv4 ရဲ့ address ပါပြီးတော့ကျွန်တော်ဒီ subnet mask address တွေပါပြီးတော့ default gateway address ပေါ့နော်ပြီးတော့ဒီအောက်မှာကို DNS server ရဲ့ address ကိုမပြပါဘူးဒီကကျွန်တော်အခြားနည်းနဲ့တော့ဖို့လိုတယ်တကယ်လို့အဲ့ဒီနေရာမှာကို default gateway မရှိဘူး IP address မရှိဘူးဆိုရင်ကျွန်တော် internet အခြေစင်မရှိဘူးဆိုတော့ဒီဖို့လိုတယ်ကျွန်တော်အကျန်းဖြေကျွန်တော်ကြည့်တဲ့နည်းပေါ့နော်ကျွန်တော် internet စီမရှိဆိုတော့ဖြစ်ကျွန်တော်ဒီမှာကို default gateway ကျွန်တော် router မရှိဘူးဆိုတော့သိထားဖို့လိုတယ်အဲ့မှာကိုကျွန်တော်အကျန်းဖြေကြည့်မယ်ဆိုရင်အဲ့ဒီဟာကြည့်လို့ရတယ်ဒါမှမဟုတ်အသေးစိတ်ကိုကျွန်တော်ကြည့်ချင်တယ်ဆိုရင်ဖြစ်ကျွန်တော် information ပြည့်စုံကိုကြည့်ချင်တယ်ဆိုရင်ဘယ်လိုသွားမလဲဆိုတော့ခုနကအတိုင်း IPCONFIG IP config // ပြီးတော့ all ဆိုတာကိုရေးထည့်လိုက်ပါပြန်နဲ့ enter ဆိုတာလောက်လိုက်လာနဲ့ခုနကစာလို့ရှိရင်ပို့ပြီးတော့ information တွေအများကြီးတွေ့ရလိမ့်မယ်အဲ့ဒီမှာကိုကျွန်တော် internet အခြေစလုပ်ထားတာနဲ့ပတ်သက်ပြီးတော့information ကိုပြည့်စုံတွေ့ရလိမ့်မယ်အဲ့ဆိုတော့ကျွန်တော်ဒီမှာကိုကြည့်ရအောင်ကျွန်တော်ခုနကပြောတဲ့ဒီကျွန်တော်ရဲ့ connection ပေါ့နော်အဲ့ဒီ connection မှာဆိုရင် wireless နေရာမှာကိုကြည့်မယ်ဆိုရင်ကျွန်တော်ရဲ့ဒီ DNS service ကျွန်တော်ရဲ့A ပေါ့နော်ပြီးတော့ကျွန်တော် description နေရာမှာကျွန်တော်ရဲ့ internet နာမည်ကျွန်တော် Dell wireless ပြီးတော့ကျွန်တော်ဒီ 802.11 G BGN ပေါ့နော်ကျွန်တော်ဒီ internet speed ကျွန်တော် 2.4 GHz ရှိတယ်ပြီးတော့ကျွန်တော်ဒီ IP address ကျွန်တော်ဒီ physical address ကျွန်တော်ဒီရပါတော့ပြီးတော့ကျွန်တော် DHCP enable ဒီ DHCP enable ဖြစ်နေဖို့လို့ yes ဆိုတဲ့နေရာမှာဖြစ်နေဖို့လို့လည်း no ဆိုတဲ့နေရာဖြစ်နေလို့ရှိရင်အဲ့ဒါကျွန်တော် internet အခြေစလုပ်လို့ရမှာမဟုတ်ပါဘူးပြီးတော့ကျွန်တော်ဒီ auto configuration နေရာမှာကိုလည်း yes ဖြစ်ဖို့လိုတယ်တကယ်လို့ auto configuration မဟုတ်ဆိုရင်ကိုယ့်ဘာသာကိုလုပ်လို့ဆိုရင်အခြေစမှန်ဖို့လိုတာပေါ့နော်ပြီးတော့ကျွန်တော်ဒီ IPv6 address တွေ့ရလိမ့်မယ်ပြီးတော့ကျွန်တော်ရဲ့ IPv4 address တွေကိုတွေ့ရလိမ့်မယ်ဒီကကျွန်တော်ဒီဟာလေးပေါ့နော်ပြီးတော့ subnet mask ပြီးတော့ကျွန်တော်ဒီ IP address expire ဖြစ်တဲ့နေနဲ့ကျွန်တော်ထုတ်တဲ့နေပေါ့နော်အဲ့ဒီကြောင့်မလို့ကျွန်တော်ဒီ IPv4 နဲ့လောက်ထားလို့ရှိရင်ဖြစ်ကျွန်တော်တရင်နေရပဲသူခံပါတယ်နောက်တရင်နေရပြီးသွားလို့ရှိရင်အဲ့ဒီ expire ဖြစ်ပြီးတော့နောက်ထပ်ကဏ္ဍတွေကိုပြန်ပြောင်းသွားလိမ့်မယ်ဒီ IP address နဲ့လောက်ထား IP address တွေပေါ့နော်ပြီးတော့ကျွန်တော်ဒီ default gateway မှာဆိုရင်ဖြစ်ကျွန်တော်ဒီဟာတွေပါပြီးတော့ကျွန်တော်ဒီ DHCP server ရဲ့ဒီ number ကြော်တော့ဒီဟာတွေပေါ့အဲ့ဒီမှာဆိုရင်ဖြစ်ကျွန်တော် information အပြည့်စုံတွေပါတာပေါ့နော်အဲ့ကြောင့်အကောလုံးအပြည့်စုံစီးတယ်ဆိုရင်ဖြစ်ကျွန်တော် internet အခြေဆက်စီးတယ်ဆိုတော့ကိုတည်ထားဖို့လိုတယ်အဲ့ဒီမှာကျွန်တော်ဒီကယ်တော့တခုခုဒီညမှာကိုမပြားနေဘူးဆိုတော့ကျွန်တော် internet အခြေဆက်မဖြစ်နေဘူးဆိုတော့ကိုတည်ထားဖို့လိုတယ်အဲ့ဒါကျွန်တော်ရဲ့ဒီ internet ရဲ့ information တွေကိုကြည့်တဲ့နည်းပေါ့နော်ပြီးတော့နောက်ထပ်တစ်ခုကျတော့ commit prompt ညမှာကိုကျွန်တော်အဲ့ဒီဟာကို clear လုပ်ချင်ဆိုရင်ဖြစ် CLS ဆိုတော့ကိုရေးထည့်လိုက်ပါ
အဲ့လိုရေးထားလိုက်စီရင်ကျွန်တော် clear အကောင်လုံး clear ပြလိုက်မှဖြစ်ပါတယ်ပြီးတော့နောက်ထပ်တစ်ခုကျတော့ကျွန်တော် internet တွေမှာကိုတစ်ခါတလေကြာရင်ကျွန်တော် internet လောက် slow ဖြစ်နေတယ် internet line မရှိဘူးပေါ့နော်တော့ခုပြဿနာဖြစ်နေလို့ရှိရင်ကျွန်တော်ပထမဆုံးဘာလုပ်ရမလဲဆိုတော့ကျွန်တော် internet ကိုပေးပြီးတော့ပြန်ဖွင့်ပေါ့နော်ကျွန်တော် computer ထဲမှာကိုပထမဆုံးဖြစ်ဒီ restart လုပ်တဲ့ပုံစံမျိုးပေါ့နော် router ကို restart လုပ်ပေးတာပါ restart လုပ်ချအဖြစ် internet line ကိုပြန်ပြီးတော့ပြန်ကောင်းနိုင်ပါတယ်အဲ့ဒီကဘယ်လိုလုပ်လဲဆိုတော့ကိုကျွန်တော်ပြပေးမယ်အဲ့ဆိုတော့အဲ့ဒီတက်မှာကိုကျွန်တော်ဘာရေးမလဲဆိုတော့ဒီ IPCON FIG IP confirm // ပြီးတော့ EASE ဆိုတော့ရေးထားပါ IP confirm // release ဆိုတော့ရေးလိုက်ပါ release ကြတော့ကျွန်တော်အဲ့ဒီက click လုပ်လိုက်တာနဲ့ကျွန်တော်ဒီ IP address တွေကိုသူဖြတ်ပြလိုက်မှဖြစ်ပါတယ်ကျွန်တော် shut down လုပ်လိုက်တာပေါ့နော် shut down လုပ်လိုက်လို့ရှိရင်ဖြစ်ကျွန်တော်ဒီ default gateway address မရှိတော့ပါဘူးခုနဆိုရင်ကျွန်တော် default gateway address ရှိတယ်ပြီးတော့ internet line နဲ့ပဲကြည့်မယ်ဆိုရင်လည်းကျွန်တော်အဲ့ဒီမှာကိုအခြေစမရှိတော့ဘူးကျွန်တော် internet line မရှိတော့ဘူးเนาะဒီကကျွန်တော်တို့ဒီ router ကိုပိတ်ပေးလိုက်တာပါအဲ့ဆိုတော့ကျွန်တော်အဲ့ဒီကို shut down လုပ်လိုက်တယ် computer လို့ပေါ့เนาะကျွန်တော် shut down လုပ်ပြီးတော့ပြန်ဖွင့်မယ်ဆိုရင်အဲ့ဒီကဘယ်လိုလုပ်မလဲဆိုတော့ IP confirm ခုနအတိုင်းပါပဲ space / ပြီးတော့ RENE renew ဆိုတာကိုရေးပါ RENEW renew ဆိုတာကိုရေးပြီးတော့ enter လုပ်လိုက်ချအဖြစ် okay အဲ့ဒါမှဆိုရင်အဲ့ဒီ time ပေါ့နော်အဲ့ဒါမှဆိုရင်ဖြစ်ကျွန်တော်တို့ဒီ default gateway ကိုကျွန်တော်ပြန်ရပြီ default gateway ပြန်ရပြီဆိုရင်ကျွန်တော်တို့ဒီ router ပြန်ပြီးတော့ပြန်အလိုလိုသွားပြီပေါ့နော်ဒီမှာဆိုရင်ဖြစ်ကျွန်တော် router မှာကိုဒီ internet line ညပြန်ကြည့်မယ်ဆိုရင်ဖြစ်ကျွန်တော်ဒီမှာကိုအခြေစစ်ဖြစ်သွားပြီအဲ့ဆိုတော့ကျွန်တော်တို့ဒီမှာကိုတခါတလေကြာကျွန်တော် internet line ဟိုမရှိတဲ့အချိန်မျိုးပဲအဲ့လိုလုပ်ပါအဲ့ဒါကြတော့ shut down လုပ်ပြီးတော့ router ကို shut down လုပ်ပြီးတော့ပြန်ဖွင့်တဲ့နည်းပုံစံပါပဲအဲ့ကျတော့တကယ်လို့အဲ့လိုလုံးလိုက်လို့ရှိရင်ကောင်းသွားပြီရှိတော့ကျွန်တော်တို့ကောင်းတော့မနော်တကယ်လို့မကောင်းဘူးရှိတော့အခြားနည်းနဲ့တော့ဘူးလို့ပါတယ်အဲ့ဆိုတော့ကျွန်တော်ဒီနေ့မှာကိုကျွန်တော်ရဲ့ဒီ internet အခြေစစ်ပြဖြစ်သွားပြီเนาะဒီကကျတော့ router ကိုrestart လုပ်ပြီးတော့ပေါ့အဲ့ဆိုတော့ဒီ IP config မှာကျတော့အဲ့ဒီလောက်လေးပေါ့เนาะနောက်ထပ်တစ်ခုကိုကျွန်တော်ပြပေးမယ်နောက်ထပ်တစ်ခုကျတော့ ping ပေါ့အဲ့ဒီ ping ကျတော့ဗာလဲဆိုတော့ကျွန်တော် internet connection down မ down ဆိုတော့သိချင်ဆိုရင်ကျွန်တော်ဒီမှာကိုစင်စစ်လို့ရပါတယ်ဥပမာကျွန်တော် www.facebook.com ကိုသွားရမယ်ဆိုရင်ထားလိုက်ပါတော့အဲ့ဒီ .com ကိုသွားမယ်ဆိုရင်ကျွန်တော်အဲ့ဒီမှာကိုping လောက်တာပါ ping ကျတော့သူတို့ကိုလမ်းပြီးတော့အခြေစစ်လုပ်ကြည့်တာပါတကယ်လို့အခြေစစ်မရှိနေဘူးဆိုရင်ဖြစ်ကျွန်တော်ဒီမှာကို internet line မရှိဘူးဆိုတော့သိဖို့လိုတယ်အဲ့ဆိုတော့အဲ့ဒီကဘယ်လိုလုပ်လဲဆိုတော့ကျွန်တော်ပြပေးမယ်အဲ့ဒီနာမကို ping ဆိုတာကိုရေးထည့်ပါ ping ဆိုတာရေးထည့်ပြီးတာနဲ့ကျွန်တော်တို့ရဲ့ဒီကျွန်တော်တို့သွားချင်တဲ့ website တစ်ခုကိုရေးလိုက်ပါကျွန်တော် google.com ဆိုရင်ထားလိုက်ပါတော့ www.google.com ဆိုတော့ရေးထားလိုက်ပါ www.google.com လို့ရေးထားလိုက်လို့ရှိရင်ကျွန်တော်ဒီမှာကို ping လို့လိုက်မယ် ping ကြတော့သူ့စီကိုသွားနေတာပေါ့နော်သူ့စီကိုသွားနေတဲ့ဆိုရင်ဖြစ်ကျွန်တော်ဒီနေရာမှာကိုအဲ့ဒီ reply for ကြတော့သူစီကနေပြန်လာတာဟာမှာကျွန်တော် google.com ရဲ့ IP address ကြတော့ဒီဟာတွေပေါ့ 173.194.290 ပြီးတော့105ပေါ့နော်အဲ့ဒါကြတော့ Google ရဲ့ဒီ IP address တွေပေါ့သူစီကနေပြီးတော့ပြန်လာတာပေါ့နော်ပြီးတော့ဒီဖေးမှာကြတော့ byte ကြတော့32 byte ရှိတယ်ပြီးတော့ time ကြတော့46 millisecond ပေါ့ millisecond ကြတော့ second နဲ့နေတဲ့ဟာပေါ့နော်အဲ့တော့အသွားပြန်မှာကိုဘယ်လောက်စီးလဲဆိုတော့သူပြမယ်ပြီးတော့ကျွန်တော်ဒီနေရာမှာကိုpackage ကြတော့ကျွန်တော်ပို့တိုင်းဟာကျွန်တော်၄ခုစီးတယ်ပြန်ရလာ၄ခုစီးတယ်ပြီးတော့ data loss ကြတော့0ဆိုတော့ကျွန်တော်ဒီ internet အခြေစစ်စီးတာပေါ့နော်တကယ်လို့ internet အခြေစစ်မရှိတဲ့ပုံစံကြတော့ဘယ်လိုလဲဆိုတော့ကျွန်တော်ပြပေးမယ်ဥပမာဖြစ်ကျွန်တော်ဒီမှာကိုအဲ့ဒီနေရာမှာကို ping လုပ်တဲ့နေရာမှာကိုကျွန်တော် IP address ကိုတီးတယ်ဆိုရင်ဖြစ်ကျွန်တော် IP address ကိုဒီမှာကိုတခါတည်းပြီးထည့်ပြီးတော့စာလို့ရတယ်အဲ့ဒီမှာကိုကျွန်တော်ရဲ့ IP address ကိုကျွန်တော်ထည့်ကြည့်မယ်ကျွန်တော်ရဲ့ IP address ကြတော့ 192.168.78.1 ပေါ့အဲ့ဒီအောင်ကျွန်တော် ping လုပ်လို့ရှိရင်ကျွန်တော်ရဲ့ internet အလုံးလုံးနေလို့ရှိရင်တော့ကျွန်တော် reply ပြန်လုပ်လိုက်မယ်အဲ့ဒီမှာ reply လာလို့ရှိရင်အဲ့ဒီကကောင်းတာပေါ့နော်ကျွန်တော် internet အခြေစစ်စီးနေတကယ်လို့ကျွန်တော် internet အခြေစစ်မရှိနေဘူးဆိုရင်ဖြစ်ကျွန်တော်ဒီမှာကိုပြပေးမယ် ping ဒီ ping လို့ရကြတော့ကျွန်တော် IP address ကိုအသုံးပြုလို့လည်းရတယ်ဒါမှမဟုတ် website ရဲ့နာမည်ကိုအသုံးပြုလို့လည်းရတယ်အဲ့ဒီမှာကိုကျွန်တော်တကယ်လို့line မကောက်ဘူးဆိုရင်ဖြစ်ကျွန်တော်ဒီမှာကိုကျွန်တော်ပြပေးမယ်ဒီမှာကိုတခုခု amount ကိုကျွန်တော်ထည့်လိုက်ပါဦးနော်2.4 ပဲထားလိုက်ပါတော့အဲ့လိုလုပ်လိုက်လို့ရှိရင်ကျွန်တော် ping လုပ်လိုက်မယ်တကယ်လို့ကျွန်တော် line မရှိဘူးကျွန်တော်ဒီ IP address မားနေလို့ရှိရင်ကျွန်တော်ဒီမှာကိုဘာပြောမလဲဆိုတော့ request time up ဆိုတာပြောလိုက်မယ်ကျွန်တော် reply from ကနေပြီးတော့
ကောင်းတဲ့ website တွေစီကောင်းတဲ့ internet line စီဖြစ်ကျွန်တော် reply for ဖြစ်လိုက်မယ်ကျွန်တော်မကောင်းတဲ့ internet ဖြစ်နေလို့ရှိရင် internet line မရှိဘူးဆိုရင်ကျွန်တော် time request time out ဆိုတော့သူပြောလိုက်မယ်အဲ့ဒါကျွန်တော် connection မရှိဘူးပေါ့နော်အဲ့ connection မရှိဘူးဆိုရင်ကျွန်တော်တို့ internet line မရှိဘူးဆိုတာသိဖို့လိုတယ်ဒီမှာကျွန်တော်အဲ့ဒီက package ကျွန်တော်၄ခုပို့လိုက်တယ် receipt ကျွန်တော်ပြန်ရတာကျွန်တော်0ဆိုတော့ကျွန်တော်၄ခုစလုံးဆုပ်တာပေါ့နော်အဲ့ကျွန်တော် 100% loss ဖြစ်တယ်အဲ့ဆိုတော့ကျွန်တော်တို့ဒီ connection မရှိဘူးဆိုတော့သိဖို့လိုတယ်အဲ့ဒါကျွန်တော် ping လို့ရအောင်ပါကျွန်တော်ဘယ် website မဆိုကျွန်တော်ဘယ် IP address မဆိုကျွန်တော် ping လို့ရတယ်တကယ်လို့သူ ping ကနေပြန်လာလို့ရှိရင်ဖြစ်ကျွန်တော် internet connection ရှိတဲ့ကောင်းတယ်ဆိုတော့ကိုတည်ထားဖို့လိုတယ်အဲ့ဒါကျွန်တော်တနည်းပေါ့နော်နောက်တစ်ခုကျတော့ကျွန်တော်ဒီ trace sort ဆိုတဲ့ဟာနဲ့ဒီ commit protocol ကိုတုပ်ပြီးတော့ကျွန်တော်ပြချင်ပါတယ်အဲ့ trace sort ကျတော့ဗာလဲဆိုတော့ကျွန်တော်တို့တခုခုကို connect လုပ်မယ်ဆိုရင်ဖြစ်ကျွန်တော်တို့ဥပမာဖြစ်ကျွန်တော် www.facebook.com ကိုကျွန်တော် connect လုပ်မယ်ဆိုရင်ဖြစ်ကျွန်တော်အဲ့ဒီ Facebook server ကိုရောက်ဖို့အတွက်ကျွန်တော်ကြားထဲမှာကိုဘယ်နေရာတွေကိုဖြတ်တန်းရတယ်လဲဘယ်နေရာကိုအဝင်အထွက်လုပ်ရလဲဆိုတော့ကိုကျွန်တော်ဒီမှာကိုပြကြည့်လို့ရပါတယ်ဥပမာအဖြစ်ကျွန်တော်တို့ခီးသွားတာပေါ့နော်ခီးသွားလို့ရှိရင်ကျွန်တော်ဒီ USA ကနေပြီးတော့ဗမာပြည်ကိုသွားမယ်ဆိုရင်ထားလိုက်ပါတော့ USA ကနေဗမာပြည်သွားမယ်ဆိုရင်ဖြစ်ကျွန်တော်ဂျားထဲမှာကိုဒီ transition တွေရှိတယ်ပေါ့နော်ကျွန်တော်နားတဲ့နေရာတွေရှိမယ်ကျွန်တော်ဒီ USA ကနေပြီးတော့ချီကာဂိုသွားတယ်ချီကာဂိုကနေပြီးတော့ဒီဂျပန်သို့မဟုတ်ကိုရီးယားပြီးတော့ ထိုင်း South အဲ့လိုဂျားထဲမှာအဖြတ်တောက်လေးရှိတာပေါ့နော်ကွန်ပျူတာမှာလည်းအဲ့ဒီ type ပါပဲကျွန်တော်တို့ router တွေကကျွန်တော်အများကြီးရှိပါတယ် router တွေကနေပြီး router တစ်ခုကနေပြီးတစ်ခုသွားပြီးတော့ကျွန်တော်တို့ဒီ Facebook ဒီ facebook.com ကျွန်တော်ဥပမာပြကျွန်တော် United States မှာပဲဒါပေမဲ့အခြား state မှာစီးနေတယ်အဲ့ဒီအခြား state ကိုရောက်ဖို့အတွက်ဂျားထဲမှာဘယ်နေရာဖြတ်တန်းရလဲဆိုတော့ကျွန်တော်ပြကြည့်လို့ရတယ်ဥပမာပြကျွန်တော်ဒီမှာပြပေးမယ်ဥပမာပြကျွန်တော်ဒီ Google ကိုကျွန်တော်အခြေစစ်လုပ်ကြည့်ချင်တဲ့ Google နေရာရောက်ဖို့အတွက်ကျွန်တော်ဂျားထဲမှာဘယ်နှခုကိုဖြတ်တန်းရလဲဆိုတော့မနော်ကျွန်တော်ရေးထားမှာကျွန်တော် TRACERT trace sort ပြီးတော့ ਨੇ ကျွန်တော် connect လုပ်ချင်တဲ့ website ကိုကျွန်တော်ထပ်ပေးပါဥပမာပြကျွန်တော် Facebook ကိုကျွန်တော်ကြည့်ရအောင်ကျွန်တော်ဒီ TRACERT tracer ပြီးတော့ facebook.com ဆိုတော့ကိုရေးထားပါအဲ့လိုရေးထားချင်အဖြစ်ကျွန်တော်ဘယ်နေရာကိုဖြတ်တန်းပြီးတော့ဘယ်နေရာကိုသွားလဲဆိုတော့ကိုကျွန်တော်ကြည့်လို့ရတယ်ဒီမှာကိုကြည့်ရအောင်အဲ့ဒီမှာဆိုရင်ကျွန်တော် A ကနေပြီးတော့ trade တယ်ပြီးတော့ကျွန်တော်ရဲ့မြို့ပြီးတော့ ਨੇ ကျွန်တော်ဒီ Chicago ကိုသွားတယ်ပြီးတော့ကျွန်တော် save ပြီးတော့ကြည့်ရအောင်ပြီးတော့ကျွန်တော်ဒီချီကာဂိုမှာပဲစီးနေသေးတယ်အဲ့ဒီကကျတော့ဒီ ms ကျတော့milli per second ပါ milli per second ကျတော့ကျွန်တော်ဟိုပါဒီ second ထဲနဲတာပေါ့နော်ကျွန်တော်အမြန်သွားပြီးကနန်းထဲမှာစီးကျွန်တော် second ထဲမရောက်ကြသွားတယ်ဟာပါပြီးရတယ်ကျွန်တော်ဒီအတူကောင်ရေးထားတာပေါ့နော်ဒီကကျတော့အတူကောင်ကျတော့ဒီချီကာဂိုပြီးတော့ဒီကကျတော့ US မှာပဲစီးတယ်ပြီးဒီ new ဒီကကျွန်တော် new ရောက်တင်တယ်ပြီးတော့ okay အဲ့ဒီဆိုတော့ကျွန်တော်တို့ဒီ Facebook ကိုသွားဖို့တွေ့ကျွန်တော်ရဲ့ Facebook နေရာရောက်ဖို့တွေ့အဲ့ဒီကကျွန်တော် Facebook ရဲ့ဒီ router ရဲ့ဒီဟိုပါ IP address ပေါ့အဲ့ဆိုတော့ကျွန်တော်ဒီ Facebook ကိုသွားမယ်ဆိုပြီးအဲ့ဒါလေးအားလုံးဖြတ်တန်းရပါတယ်ဖြတ်တန်းပြီးမှကျွန်တော်ဒီနေရာရောက်သွားတော့မနော်ရောက်သွားလို့ရှိရဖြစ်ကျွန်တော်တို့ဒီ Facebook စီကနေပြီးအခြေစစ်ဖြစ်သွားတော့မနော်ဒီကကြော်တော့ကျွန်တော်တို့ဒီကိုးစီကနေပြီးသူစီတွားလို့ရှိရဂျားထဲမှာဘယ်နေရာတွေကိုဖြတ်တန်းတယ်လဲဆိုတော့ကိုပြကြည့်ချင်တယ်ဆိုရင်အဲ့ဒီမှာကိုtracer ဆိုတဲ့နေရာမှာကိုတွားပြီးတော့ကိုယ့်ကိုပြကြည့်လို့ရတယ်နောက်ထပ်တစ်ခုကျတော့ NS locus ဆိုတဲ့ဟာကိုကျွန်တော်ပြပေးမှာပါ NS locus ကျတော့ဗာလဲဆိုတော့ကျွန်တော် DNS ဒီ domain name server တွေကိုကျွန်တော် record လုပ်ထားတာပါ record ကျတော့ကျွန်တော်တိတ်ပေးထားတာပေါ့နော်ကျွန်တော်စီကနေပြီးတော့သူစီကိုသွားမယ်ဆိုရင်အဲ့ဒီသူရဲ့အဲ့ဒီ domain name server ရဲ့ address ကိုကျွန်တော်ပြကြည့်လို့ရပါတယ်အဲ့ဒီကဘယ်လိုကြည့်မလဲဆိုတော့ကျွန်တော်ဒီ NS LOOK UP ပေါ့နော် NS locus ဆိုတာကိုတွားလိုက်ပါပြီးတော့ ਨੇ ကျွန်တော်တို့ဒီကိုကြည့်ချင်တဲ့ DNS server ရဲ့ website ကိုကျွန်တော်ထပ်ပေးဖို့လိုပါတယ်ဒီကကျွန်တော် Google ပဲထားလိုက်ပါတော့ google.com လို့ရေးထားလိုက်လို့ရှိရဖြစ်ကျွန်တော်ဒီမှာကိုကျွန်တော်ရဲ့ဒီ server domain server ကျတော့ကျွန်တော် 192.168.1.1 ပေါ့နော်သူရဲ့ဒီGoogle ကျတော့ Google ရဲ့ server ကျတော့ဒီ 260.58.260.206 ပေါ့နော်သူရဲ့ဒီကကျတော့ domain သူရဲ့ဒီ domain name server ပါအဲ့ဆိုတော့သူအဲ့ဒီမှာကိုကျွန်တော်တို့သူရဲ့ domain server ကိုပြကြည့်လို့ရတယ်ဒီမှာကိုဟိုကြည့်ချင်တယ်ဆိုရင်ဖြစ်ပေါ့နော်အဲ့တော့ကျတော့ကျွန်တော်တို့ဒီအကျန်းဖြစ်configuration လုပ်တာပေါ့နော်အကျန်းဖြစ်ကျွန်တော် travel shooting လုပ်တာပါဒီကကျွန်တော်တို့ဒီအခြေခံဒီ travel shooting လုပ်တဲ့ပုံစံပေါ့နော်ဒီကကျွန်တော်တို့လည်း
တော့ဝင်ပါတယ်ကျွန်တော် internet တုံးပြရမှာကိုကျွန်တော် line ကောင်းမကောင်း internet အခြေစိမ့်မရှိစီ server တွေကောင်းမကောင်းကျွန်တော်တို့ကြီးချေတီးချေတဲ့ဆိုပြီးအဲ့ဒီတိုင်းကိုတော့ပြီးတော့ပထမဆုံးအနေဖြင့်ကျွန်တော် travel shoot လုပ်လို့ရတယ်အဲ့ဒီဆိုတော့ကျွန်တော်ရဲ့ video တင်ကားနေပြီးတော့တစ်ဆက်ထီကိုကြည့်ပြီးသွားလို့ရှိရင်ကျွန်တော် networking ဘိုင်းနဲ့ပတ်သက်ပြီးတော့အနက်ဆုပ်ဖြစ်ကျွန်တော်ဘူးတူတာလေးတွေတော့ရရှိတော့မယ်လို့ကျွန်တော်မျှော်လင့်တယ်အားလုံးလည်းအဆင်ပြေမယ်လို့လည်းကျွန်တော်မျှော်လင့်တယ်အဲ့ဆိုတော့ all good luck and bye bye